အားလုံးပဲမြင်လာပါဗျခုနကတည်းကများအားလုံးစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ရှိကြပါသည်ကျွန်တော်ဒီနေ့ပြောပြခြင်းတာကမိသည့်ခုနှစ်မှာမွေးမွေးဇူလိုင်လ28ရက်နေ့မွေးတဲ့သူတွေရဲ့ဘဝကံကြမ္မာအဆိုးကောင်းတွေသူတို့ရဲ့ကံအနေအမြင်တွေသူတို့ရဲ့စိတ်ဓာတ်သဘောတရားတွေစသဖြင့်အကြောင်းအရာဆုံးဆုံးလေးကိုပြောပြမှာဖြစ်ပါတယ်ဒီဇူလိုင်လ28ရက်နေ့မွေးတဲ့သူတွေကမိမိရဲ့စိတ
မိမိစိတ်ကပဲမိမိကိုလိမ်မောင်းအောင်လုပ်မယ်မိမိစိတ်ကပဲမိမိကိုရိုင်းအောင်လုပ်မယ်အဲဒီတော့ကိုယ်စိတ်ကိုတတ်နိုင်လောက်ထိန်းနိုင်တဲ့သူတော်တော်များများကဒီနေ့မွေးတဲ့သူတွေမှာအောင်မြင်တာများတယ်အဲဒီတော့စိုးခြင်းလည်းမိမိကြောက်ပဲကောင်းခြင်းလည်းမိမိကြောက်ပဲမိမိစိတ်ပေါ်မှာတာမူတည်တယ်ဆိုတဲ့အကန့်အနေထားမျိုးတွေ့ရတယ်လုပ်ငန်းတွေလုပ်တဲ့အခါကျရင်စိတ်ကူးရနာတွေလျှော့ပြီးလက်တွေကိုများများလှုပ်ခြင်းဖြစ်အောင်မြင်မှုတွေပိုရတတ်တဲ့စီးပွားရေးလုပ်ငန်းတွေမှာထိတ်တန့်ရောက်နိုင်တဲ့သူတွေအဖြစ်ကျွန်တော်တို့တွေ့ရတယ်ကျူးစားမှုတွေကိုထိရောက်ဖို့အတွက်ကျွန်တော်တို့ကဟီရီအော်တပ်ပါတရားတွေပြည့်စုံဖို့လိုတယ်မကောင်းမှုတွေကိုမလုံးမိဖို့လိုတယ်အဓိကတော့ကျွန်တော်တို့ကယူသားပြီးကျူးစားဖို့အောင်မြင်မှုကိုဖြတ်လန်းမလိုက်ဖို့လိုပါတယ်ဒီနေ့မိုးတဲ့လူကအောင်မြင်မှုကိုဖြတ်လန်းလိုက်တဲ့လူတွေအဖြစ်ကျွန်တော်တို့အချို့နေရာတွေမှာတွေ့ရတယ်မတရားမလုပ်ဘဲနဲ့ယူသားသားယက်တီတဲ့လူတွေထိတ်တန့်ရောက်နိုင်တာတွေ့ရတယ်ကိုတိုင်ကလူတစ်ဖက်သားကိုကျေးဇူးတင်မခံလိုဘူးဗျအလကားလဲသူများကိုမပေးခြင်းဘူးကိုယ့်ကိုလည်းအလကားလာပေးတာမျိုးမကြိုက်ဘူးဆိုတဲ့သူတွေများတယ်ဒီနေ့မွေးတဲ့သူတော်တော်များများကိုယ့်ရဲ့ပင်ကိုယ်စွမ်းအားကောင်းစွမ်းဆောင်မှုကပြင်းတယ်ဘလို့ဆွဲဆွဲစွမ်းဆောင်မှုပြင်းလဲဆိုတော့လူတစ်ဖက်သားကိုမိမိပြောလိုက်တာနဲ့ကိုယ့်ကိုချစ်လာအောင်ကိုယ့်ကိုစွဲလန်းလာအောင်အဲ့လိုအစွမ်းအစမျိုးရှိတာတွေ့ရတယ်လူကြီးမိဘတွေကိုတော့ရိုသေကိုင်းဆိုင်ကြတာတွေ့တယ်မိဘတွေရဲ့တာဝန်တွေဝတ္တရားတွေကိုမိမိတို့တာဝန်ယူပေးတာမျိုးအသက်ကြီးလာရင်အဲ့လိုမျိုးတွေ့ရတယ်။အိမ်နွေးမှုကိစ္စတွေမှာဝါနာပါတယ်၊စိတ်ဝင်စားတယ်၊အချက်အပြုတ်တွေအလှအပတွေစိတ်ဝင်စားတယ်။ဒါကြောင့်ယောက်ျားလေးပဲဖြစ်ဖြစ်မိန်းကလေးပဲဖြစ်ဖြစ်ဒီနေ့မွေးတဲ့လူကအချက်အပြုတ်စဖို့မှုအလုပ်တွေအလှအပနဲ့ဆိုင်တဲ့လုပ်ငန်းမျိုးတွေ fashion design နဲ့ဆိုင်တဲ့အလုပ်မျိုးတွေမှာပုံမှုအောင်မြင်တတ်တယ်။ကိုတိုင်ကပူအပန်းတဲ့အနေအထားမျိုးမတွေ့ရဘူးဗျကိုကြောက်မှုပဲလေကိုရဲ့ရွှေမျိုးတွေကြောက်ကိုဇနီးမယားလင်ယောက်ျားစသားသမီးဒီလိုကြောက်ပူရတာများတယ်ကိုကြောက်ကတိတ်ပူရတာနည်းပါတယ်စိတ်မကောင်းစရာတွေရှိလေမိမိကခဏပဲပြီးရင်စိတ်ပြေသွားတယ်စိတ်แท้မှာတော်တော်များများကိုရင်ထဲမှာတိတ်မခံစားတတ်ဘူးအဲ့ဒီမခံစားတတ်တာပိုကောင်းပါတယ်နှုတ်မဆိုရင်ပတ်ဝန်းကျင်ရဲ့အပူတော့ကတွေကအမြဲတမ်းအဖက်နေနဲ့ကိုယ်ကိုလာပြီးဟတ်တာမျိုးတွေ့ရတယ်ဒါကြောင့်ဒီနေ့မိုးတဲ့လူတွေကတတ်နိုင်တယ်လို့စိတ်ပျော်နေပါជីវချမ်းသာမှုတော်တော်များများမှာအရန်အောင်မြင်လာရင်မနာလူလူတဝင်တူတဲ့လူအပြိုင်ဆိုင်တဲ့လူအဲ့လိုလူတွေတအားပေါ်တယ်ဆိုတာကိုကျွန်တော်တို့သိဖို့လိုတယ်အရန်အဆင်ပြေလာရင်တကယ်ကိုယ်ချောက်ချမဲ့လူတွေတိတ်ပေါတဲ့နေပွားတွေဖြစ်ကျွန်တော်တို့တွေ့ရတယ်မျိုးချစ်စိတ်ပြင်းထန်နေတယ်မိမိရဲ့အမျိုးပါနာသာသနာမိမိရဲ့ဓလေ့ထုံးစံဓာရီပေါ်မှာအရန်ယုံကြည်ဆွဲလန်းမှုကြီးကြတယ်ဘာသာရေးပေါ်မှာတအားယုံကြည်လုံးတဲ့လူတွေပေါ့ဗျာဘာသာရေးကိုလုံးဝအထိကိမ်းမခံတဲ့သူတွေဖြစ်တွေ့ရတယ်အလုပ်တွေလုပ်တဲ့ခါကျရင်ငငယ်ရွယ်ရွယ်ကာလတွေမှာလုံမဲ့လုံမဲ့နဲ့မလုံဖြစ်တာတွေများလာရင်အသက်ကြီးပိုင်းမှာဒုက္ခရောက်တတ်တယ်မိမိလုံချင်တဲ့စိတ်ဆန္ဒတွေရှိရသားနဲ့ထမလုံလို့လုပ်ငန်းတွေမပြီးမြောက်မအောင်မြင်တာတွေတိတ်ဖြစ်တတ်တယ်ဒါကြောင့်လုံမဲ့လို့စိတ်ကူးတာရင်ထလုပ်ပါပြီးတော့ပြဿနာတွေဒုက္ခတွေရှိတယ်ကြုံမဲ့ဆိုရင်ချက်ချင်းပြေဖြေရှင်းပါဗျပြဿနာတွေကိုတုံနှွေးနှွေးထားပြီးတော့လှုပ်ထားလမ်းအဲ့ပြဿနာတွေကကြီးသွားတတ်တယ်ဘဝမှာအရာလေးအမြဲမှတ်တာပါဘယ်တော့မှပြဿနာတွေကိုချက်ချင်းမရှင်းမဲရှောင်မပြေးပါနဲ့ဘဝမှာတုံနေတုံနေလုံနေလို့မရဘူးတဲ့အမြဲတမ်းတွတ်တွတ်လက်လက်နဲ့ဥဆောင်နိုင်တဲ့သူအဖြစ်လုံနိုင်ရဲ့တိတ်အောင်မြင်နိုင်တယ်စမ်းမှုပညာတို့လက်မှုပညာတို့မှလည်းထူးချွန်တဲ့သူတွေအဖြစ်တွေ့ရတယ်အရာတွေကိုလည်းမမီတို့အသက်မွေးမှုဖြစ်ရက်တည်မယ်ဆိုရင်တိတ်ကောင်းပါတယ်ကံရဲ့အကျိုးပြီးတွေကိုလည်းခံစားရတဲ့သူတွေတွေ့ရတယ်ဒီနေ့မွေးတဲ့သူတွေမှာအောင်မြင်ကြော်ကြားတဲ့လူတွေကတော့လက်ရှိစပါးရဲ့တိုက်စစ်မှုဟာရီကိန်းတို့လိုအမေရိကန်သမ္မတဟောင်းကျွန်တော်ဂျွန်ကနေဒီရဲ့ဇနီးဂျာကလိုင်းကနေဒီတို့လိုဒီလူတွေကတော့အောင်မြင်ကြော်ကြားတဲ့လူတွေဖြစ်တွေ့ရပါတယ်ဒီနေ့မွေးတဲ့သူတွေအားလုံးအောင်မြင်ပျော်ရွှင်တဲ့ဘဝစုကိုပတ်ဆိုင်နိုင်ကြပါစေ